Hello, Mingla. Chuno dini sibya madenga zara. Fan day and fan extension day. Such fan day and crew shokan. Fan on desktop. Chain desktop view icon. Chuno parma so sibya madha. Fan day and fan extension day chama kipare. Chuno kong dali o file me. Chuno dinda re neto se si pura re ma. ဒီ type ဆိုရက် user ထဲမှာဒီမိမိတင်ထားတဲ့ file လေးလေးရှိပါတယ်ဒါလေးတွေက file လေးတွေပါဒီ overview လေးရာ folder folder နဲ့လွဲတဲ့ကျန်တဲ့ icon ပုံစံလေးတွေအကုန်လုံးလေးက file ဖြစ်ပါတယ်ဒီကျွန်တော်တို့အခုလိုမျိုး name date modifier type size ဆိုတဲ့ပုံစံကိုရအောင်တော့ကျွန်တော်တို့အပေါ်မှာ view menu ထဲမှာ detail ကိုရွေးထားရမှာဖြစ်ပါတယ်အဲကျွန်တော် file extension လေးအကြောင်းကျွန်တော်ရှင်းပြပါမယ်ဒီ file လေးကို select မှာလိုက်မယ်ပြီးရင် right click နေမယ် property ကိုဆက်ပြေးမယ်ပြီးရင် general အောက်မှာကြည့်မယ်ဆိုရင် .doca အမှတ်ကုဆုံး offer document သူရဲ့ time မျိုးစာ microsoft word document extension နဲ့ကတော့.doca ဆိုရင် extension တွေ၄လုံးရှိပါတယ်ပြီးကျွန်တော်တို့ Microsoft Office PowerPoint presentation ဆိုတဲ့ extension တွေကြည့်ပါမယ်ဒီ extension တွေက .ppta ဆိုရင် extension ၄လုံးရှိပါတယ် select မှာမယ်ပြီးနောက်တစ်ပိုင်း property ကြည့်မယ်ဒီ extension တွေ HISA Microsoft Azure Washi ပြီးရင်ဒီ PGPG ဆိုတဲ့ extension property ကြည့်ပါမယ်ဒီ extension เนี่ย .jpg jpg ဆို extension เนี่ยတော့ရှိပါတယ်ပြီးရင်နောက်ထပ် file ကို 3gb audio video ကိုအဲ့ဒါ select မှာပြီးတော့ right click property နေပါမယ်ဒီ extension เนี่ย .3gb ရဲ့ general တက်အောင်မှကြည့်ရပါမှာဖြစ်ပါတယ်အဲ့ဒါကျွန်တော်တို့က file name မှာ extension နေရှိပါတယ်အဲ့ဒီ extension เนี่ยအနည်းဆုံးသုံးလုံးရှိပါတယ်ကျွန်တော်တို့က file ဆိုတဲ့ဟာကျွန်တော်တို့ information လေးကို file နေတစ်လုံးတည်းနဲ့ကျွန်တော်တို့ information သိရှိတာပါ file လေး define ဖွဲ့ပြင်လိုက်ပါမယ် file ရဲ့အပေါ်ဆုံးအဓိပ္ပာယ်နေပါတယ်အဲ့ဒါကမိမိသိရှိမိပေးထားတဲ့ name တစ်လုံးတည်းနဲ့ကိုယ့်ရဲ့ information လေးကိုသိရှိတာပါပါကျွန်တော်နောက်ထပ် Microsoft Excel sheet ဆိုတာပါတစ်ပါးဖွင့်ပြပါမယ်ဒီမှာကျွန်တော်တို့ဖိုင်လေးတက်တဲ့အပေါ်မှာကွန်ပျူတာဆိုတဲ့ extension တွေတလုံးကျွန်တော်တို့ပေးထားတဲ့ name နဲ့သိရှိတာပါ file name တလုံးနဲ့သိရှိတာပါ file ရဲ့အပေါ်ဆုံးထိမှ file name ပါပါတယ်ပြီးတော့ဒီဆိုတာ Microsoft Word document folder file ဖွင့်ပြပါမယ် file ရဲ့အပေါ်ဆုံးထိမှ name ပါတယ်ကျွန်တော်တို့ကဒီ file name file ရဲ့အပေါ်ဆုံးထိမှ name ပါ file name တလုံးတည်းကျွန်တော်တို့ရဲ့ information လေးကိုသိရှိထားတာပါဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့file extension name နေနဲ့ကျွန်တို့ file မျိုးစားလေးကို search box ထဲမှာကျွန်တော်တို့ local တဲ့ဒီအောက်မှာရှိတဲ့ file လေးကိုကျွန်တော်တို့ရှာပါမယ်တော့ jpg ဆိုတဲ့ picture file လေးကိုကျွန်တော်တို့ကရှာပါမယ်ဒါ searching တိုင်းကျွန်တော်တို့က picture file လေးကိုကွန်ပျူတာဒီ local တဲ့ဒီတော့မှာရှာပေးနေတော့ပါအစိမ်းရောင်လေးတွေက file လေးကိုရှာနေတဲ့အချိန်မှာဒီအစိမ်းရောင်လေးကဒီကြက်ချစ်ခန်းသားရောက်သွားပြီဆိုလို့ရှိရင်ရသွားမှာပါဒါဆိုကျွန်တော်တို့ searching တိုင်း complete ဖြစ်သွားတဲ့အချိန်ဒီမှာကျွန်တော်တို့က local resource source resource in located ဒီ located ဒီကမှာကျွန်တော်တို့ရဲ့ picture file လေးကို extension နေလေးနဲ့ရှာနေတာပါပေးချောင်းဖိုင်လေးမရှိတဲ့အတွက်ရှားလုံးဒေတာဖြစ်ပါတယ်။ကျွန်တော်ဒါဆိုရှင်နောက်ထပ်တစ်ခုဒါ .doch Microsoft Word document file ကိုရှားနေတာဖြစ်ပါတယ်။ဒီ
Microsoft document file တွေကို save နေတာကိုမြင်နေရမှာပါအဲ့ Microsoft Office ဝ document file တွေကွန်ပျူတာထဲမှာ save ရဖို့တွေ့ရနေတာဖြစ်ပါတယ်အဲ့ဒီတော့မှကျွန်တော်တို့ကဒီကို desktop ပေါ်တင်ချင်တယ် tab ဆိုတဲ့ဟာကိုကျွန်တော်တို့ desktop ပေါ် shortcut တင်ချင်တယ်ဆိုရင် select မှာပြီးတော့ right click နေပြီးတော့ open file location ကိုရေးရမှာပါပြီးတော့ဆိုဒီမှာကျွန်တော်တို့ ap.dot ဆိုရက်ဒီ address location အောက်မှာတိတ်ဆီထားတာဖြစ်ပါတယ်ဒီ app ဆိုရက်အဲ့ဒါလေး select မှာပြီးတော့ right click နေ send to desktop create shortcut ပေးလိုက်မယ်ဆိုရင် app ဆိုရက် file တစ်ပိုင်း desktop ပေါ်ကိုလည်းလာတော့ကိုတင်နေရမှာပါအပယ်ဆိုတာ file တစ်ပိုင်း desktop ပေါ်ရလာတာရှင်းပါနဲ့ကျွန်တော် .stashing.jpg ဆိုတာပဲ6 file လေးကိုကွန်ပျူတာလိုကက်တဲ့ဒီထားမှာ save နေတာပြောရှာဖေးပြပါမယ်ဆိုတော့ .jpg ဆိုတာ extension နဲ့ဒီပဲ6 file လေးကိုဒါပဲ6 file နဲ့ပတ်သက်တဲ့ file ကိုလိုကက်တဲ့ဒီမှာ save ပေးနေတာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့ရ view ထဲမှာ la icon media icon style icon ဆိုတဲ့ id icon style လေးလို့ခြေပြီးတော့ကျွန်တော်လူတဲ့ပုံလေးကိုပိတ်ချပုံလေးကိုကြည့်ရှုနိုင်တာဖြစ်ပါတယ်။ကျွန်တော်ရှာပြထားတဲ့ပိတ်ချပိုင်းလေးကိုအခုလုံးဖော်ပြလိုကတဲ့ဒီတောင်မှာဖော်ပြပေးတာဖြစ်ပါတယ်။အခုကျွန်တော်ရှင်းပြပေးတဲ့file type and file extension နေကျွန်တော်ရှင်းပြပြီးဖြစ်ပါတယ် source file type and create shortcut file on the desktop ဆိုတော့ဟာကျွန်တော်စားတော့ရှာပေးခဲ့တဲ့ .jpg.doc.hnsh ဆိုတဲ့ excel file လေးကို hnsh extension နေ excel file extension နဲ့ရှာပေးတာဖြစ်ပါတယ်ဒီမှာတွေ့ရမှာကျွန်တော်တို့ရဲ့ extension နေလင်းနဲ့ကျွန်တော်တို့ရှာပေးထားတဲ့ picture file လေးကိုမြင်နေရမှာပါ။ကျွန်တော်တို့ရှာတဲ့ Microsoft Office Excel file လေးနေကို icon ပုံစံလေးနဲ့မြင်နေရမှာပါ။အဲ့ဒီ Excel file ကိုကျွန်တော်တို့က select မှာပြီးတော့ right click နေပြီးတော့ open file location ကိုနှိပ်ပြင်လိုက်တဲ့အချိန်မှာဆိုရင်ကျွန်တော်တို့ဒီ Office Excel ဆိုတဲ့တင်ထားတဲ့အဲ့ဒီ Excel file လေးကိုတွေ့ရမှာဖြစ်ပါတယ်ဒီကျွန်တော် program ဒီ computer ဆိုတော့ဒီ DR property computer ဆိုတဲ့ computer basis ဒီ location အောက်မှာဒီတော့ကျွန်တော်တို့ open file right click select မှာပြီးတော့ open file location နေလိုက်တဲ့ချိန်မှာ find တည်ထားတဲ့သူရဲ့ original location ကိုရောက်အောင်ပြပါတယ် PID ဆိုတဲ့ file လေးမှာ edit file လေးကိုကျွန်တော်တို့ desktop ပေါ်တည်ခြင်းလို့ဆို select မှာပြီးတော့ right click နေပြီးတော့ send to desktop create shortcut ပေးလိုက်မှာဆိုရင် desktop ကိုကျွန်တော် file လေးကို server PID ဆိုတဲ့ဒီ computer ဆိုတဲ့ shortcut file လေးကို desktop ပေါ်ရရှိနေတာကိုတင်ရမှာပါ။အဲ့ဒါကျွန်တော်ရှင်းပြမယ်ဟာ create desktop view icon ကြောင့်ဖြစ်ပါတယ်။ I'm sorry change desktop view icon
changes to view icon ဆိုတော့ကျွန်တော်တို့ဒီ screen ပေါ်မှာရှိနေတဲ့ icon လေးလေးရပုံစံပြောင်းလဲမှုပြပြပါမယ်။ဒီ log ပေါ်မှာ right click နေပါမယ်။ view ကိုရွေးပါမယ်။ log icon ရွေးလိုက်မယ်ဆိုရင် icon လေးတွေအကြီးမြင်ရမှာပါ။ဒီ log တစ်ခုပေါ်မှာ right click နေပါမယ်။ view ရွေးမယ်။ media icon ရွေးမယ်ဆိုရင်ပုံလေးရသေးသွားမှာပါ။ right click နေပါမယ်။ view နေပါမယ်။ small ရွေးလိုက်မယ်ဆိုရင်ပုံလေးရပိုသေးသွားမှာဖြစ်ပါတယ်။right click နေပါမယ် view နေပြီးတော့ auto fill icon ပေးလိုက်မယ်ဆိုရင်ပြောင်းပုံလေးရ density ဆိုပုံစံကြောက်ပြီးတော့ icon လေးရဒီပုံစံထားနေမြင်ရပါပါအဲ့ဒါမိမိကဒီပုံမိဒီဘက်ကျမှထားခြင်းဆိုလို့ရှိရင်ရွေးထားလို့မိရမှာမဟုတ်ပါဘူးဘာဖြစ်လဲဆိုတော့ auto fill icon ရွေးထားတာဖြစ်ပါတယ်အဲ့ဒါကြောင့် view ထဲမှာ auto fill icon ဆိုတာမှန်ချက်ဖြောက်လိုက်ပြီးတော့ဒီကြောင့်တော့ထားခြင်းတဲ့နေရာမော်လီနဲ့ရှိပြီးတော့ထားလို့ရပါပြီဖြစ်ပါတယ်နောက်တစ်ခုက view ထဲမှာ align icon to guide ဆိုတာပေးထားတယ်ရက်ကျွန်တော်တို့လေရဒီလိုမျိုးထားချလို့တစ်ခုနဲ့တစ်ခုနဲ့ဒီလိုမျိုးထားလို့မရဘူးဖြစ်ပါတယ် align icon to guide ဆိုဖြစ်နေတဲ့အတွက်အဲဒါကြောင့် view ထဲမှာ align icon to guide ဆိုမှတ်ချက်ဖြိုးလိုက်နေဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးတွေကိုထားလို့ရပါပြီဖြစ်ပါတယ်တဘုံနဲ့တဘုံဒီမျိုးထားပြီးတော့သင်စီလို့ရနိုင်ပါတယ်ပြီးရင်ဒီလောက်က right click view အဲ့ဒါပြီးတော့ကျွန်တော်ဒီ show desktop icon ဆိုတာမှတ်ချက်ထုတ်လိုက်မှဆိုရင် desktop ပေါ်မှာအဲ့ဒီ picture icon လေးရဲ့ပြောင်းသွားမှဖြစ်ပါတယ်ပြန်လို့ခြင်းနဲ့ဆိုရှင် view ထဲမှာ show desktop icon ပြန်ခေါ်လိုက်မှဆိုရှင်ပြန်ပေါ်လာမှဖြစ်ပါတယ်အခုကျွန်တော်ရှင်းပြမယ့်သင်ခန်းစာတော့ကိုအားလုံးကိုနောက်လည်းမလို့ထင်ပါ